လက်သက်သာသာလေးထိုင်ပါခြေထောက်တွေလက်တွေကိုယ်သဘောကျတယ်လို့နေသားတယ်လို့ကြိုက်တယ်လို့ထားလိုက်ပါအရေးကြီးဆုံးကနေသားဖို့ပါပဲအသက်ကိုမမှန်ရှုပါသူဟာသူရှုနေတာပဲဘာမှလုပ်နေဖို့မလိုဘူးပထမဆုံးအင်မတန်ငြိမ်းချမ်းတဲ့နေရာလေးတစ်နေရာကိုသွားမယ်လို့စိတ်ကူးထားလိုက်ပါအဲ့ဒီနေရာလေးဟာကိုနေတဲ့နေရာနဲ့တိတ်မဝေးလှဘူးကိုနေတဲ့နေရာနဲ့မနီးမွေးမှရှိတဲ့တောင်ကုန်းလေးတစ်ခုပေါ်မှာရောက်နေတယ်လို့စိတ်ထဲမှာမှန်းပြီးပုံဖော်ကြည့်ပါတောင်ကုန်းပြည်လေးပါအဲ့ဒီတောင်ကုန်းလေးရဲ့ထိပ်မှာရပ်နေတယ်ရာသီဥတုကလည်းအေးချမ်းပြီးတော့တာယာနေတယ်ငှက်တန်လေးတွေကြားရတယ်လေတိုက်တာလေးကလည်းအေးနေတယ်စိတ်ထဲမှာအဲ့ဒီငှက်တန်လေးတွေကိုမှန်းပြီးတော့နားထောင်ကြည့်လိုက်ပါလေတိုက်တာလေးအေးနေတာကိုလည်းစိတ်ကူးထဲမှာခံစားကြည့်လိုက်ပါကိုယ့်ရဲ့နောက်ကျောဘက်မှာတော့ကိုနေတဲ့မြို့ကိုနေတဲ့ရွာပဲမျက်နှာမူတဲ့ဘက်မှာတော့နောက်ထပ်တောင်ကုန်းလေးတစ်ခုရှိတယ်တောင်ကုန်းပြည်လေးပဲတောင်ကုန်းနှစ်ခုကြားမှာတော့စမ်းချောင်းလေးတစ်ခုရှိတယ်ဟိုဘက်တောင်ကုန်းပေါ်မှာအင်မတန်အေးချမ်းတဲ့နေရာလေးတစ်ခုရှိတယ်တရားထိုင်လို့ကောင်းတဲ့အဆောက်အဦလေးတစ်ခုရှိတယ်အဲ့ဒီအဆောက်အဦဟာတစ်ခုလုံးကိုမန်တွေနဲ့စောက်ထားတယ်အဲ့ဒီကိုသွားမှာကိုနဲ့တူအင်မတန်ခင်တဲ့မိတ်ဆွေတယောက်လည်းပါတယ်သူကလည်းမရင်းမွေးမှရပ်နေတယ်ဘာမှမပြောဘူးကိုနေတဲ့မြို့ကိုနောက်လှည့်ကြည့်လိုက်ရင်တွေ့ရမယ်အိမ်တွေတိုက်ကြီးတွေလမ်းတွေအတန်လည်းနည်းနည်းကြားရတယ်ကိုသွားမဲ့ဟိုဘက်တောင်ကုန်းကိုလှမ်းကြည့်လိုက်ရင်တော့အားလုံးဟာတဘာဝတိုင်းပဲရှင်းလင်းနေတယ်အေးချမ်းနေတယ်တိတ်နေတယ်ကိုရနေတဲ့တောင်ကုန်းပေါ်ကနေဆင်းသွားတော့မယ်အဆင်းမှာလေကားတစ်ကလေးတွေရှိတယ်လေကားတစ်10ထိပ်ရှိတယ်လေကားတစ်ကကျဲတယ်တစ်ထစ်နဲ့ထိပ်ကလည်းသိမကွာလာဘူးအသာလေးဆင်းလိုက်ရင်နောက်တစ်ထိပ်ကိုရောက်သွားမယ်လေကားတစ်တွေမြင်နေရတယ်ပြေးလေးကွေ့လေးဆင်းသွားတယ်ဆင်းတော့မယ်ခြေတော့ကိုကြွလိုက်တယ်အသာလေးလှမ်းပြီးတော့ဆင်းလိုက်တယ်တစ်ထစ်ဆင်းသွားပြီတစ်ထစ်ဆင်းသွားတာနဲ့စိတ်ထဲမှာရော့ကျသွားတယ်ကိုယ်စိတ်ထဲကိုဆင်းသွားရတယ်လို့ပဲနောက်တစ်ထိပ်ကိုအသာလေးဆင်းလိုက်တယ်စိတ်ထဲမှာပိုပြီးတော့ငြိမ်းချမ်းသွားတယ်
နှစ်ထစ်ရှိပြီဖြည်းဖြည်းလေးနောက်တစ်ထစ်ကိုဆင်းလိုက်တယ်သုံးထစ်ရှိသွားပြီစိတ်ထဲကိုဆင်းသွားရတယ်လို့ခံစားရတယ်စိတ်ထဲမှာပေါ်ပြီးတော့ရှင်းလာတယ်နောက်တစ်ထစ်ဆင်းလိုက်ပြီလေးထစ်ရှိပြီဖြည်းဖြည်းချင်းနောက်တစ်ထစ်ဆင်းလိုက်တယ်ငါးထစ်ရောက်သွားပြီနောက်ထပ်ငါးထစ်ကျန်တယ်လေကားဘေးနားမှာပန်းပင်တွေရှိတယ်အဖြူရောင်အဝါရောင်အနီရောင်ပန်းတွေပွင့်နေတယ်သစ်ပင်လေးတွေလည်းရှိတယ်တည့်ရက်ကလေးတွေစိမ့်ဆူလန်းဆန်းနေတယ်မြက်ခင်းလေးကလည်းစိမ့်ဆူနေတယ်တောင်ကုန်းအောက်ကိုရောက်သွားရင်စမ်းကြောင်းလေးနားရောက်သွားရင်အင်မတန်အေးချမ်းသွားမယ်ရာသီဥတုကလည်းပိုပြီးတော့အေးသွားမယ်ဖြည်းဖြည်းလေးဆင်းလိုက်တယ်6ထစ်ရှိသွားပြီပိုပြီးတော့အေးချမ်းလာပြီပိုပြီးတော့အေးလာပြီနောက်တစ်ထစ်ဆင်းလိုက်အောင်မယ်9ထစ်မြို့ဘက်ကအတန်တွေမကြားရတော့ဘူးမြို့ကိုမမြင်ရတော့ဘူးအလုပ်ကိစ္စတွေလူမှုရေးကိစ္စတွေဝေးကြီးမှထားခဲ့ပြီကြံခဲ့ပြီဝေးကြီးမှကြံခဲ့ပြီနောက်တစ်ထစ်ဆင်းမယ်10ထစ်ရောက်သွားပြီပိုးပြီးတော့အေးချမ်းလာတယ်နောက်တစ်ထစ်9ထစ်ရောက်သွားပြီစမ်းကြောင်းလေးနာနီးလာပြီနောက်တစ်ထစ်ဆင်းလိုက်ပြီ10ထစ်ရောက်သွားပြီလေကားထစ်အဆုံးနားမှာစမ်းကြောင်းကိုဖြတ်ကူးတဲ့တရားလေးတစ်ခုရှိတယ်တရားလေးဟာရိုးရိုးလေးပါတရားပေါ်ကိုလှမ်းပြီးတော့ဖြည်းဖြည်းချင်းလျှောက်သွားနေပြီတလှမ်းချင်းလျှောက်သွားတယ်4-5လှမ်းတော့လျှောက်တော့တရားအလယ်လောက်ရောက်သွားပြီတရားအလယ်လောက်မှာခဏလေးရပ်နေတယ်ရေတံလေးတွေကြားနေရတယ်ရေစီးတံလေးတွေကြောက်တုံးတွေကြားထဲမှာရေစီးနေတဲ့အတန်တွေတီးနေတယ်လေတဖြူးဖြူးတိုက်နေတယ်အေးနေတယ်ပန်းလေးတွေအနှံ့လည်းရတယ်ရေကကြီးနေတယ်ဖြည်းဖြည်းချင်းစီးနေတယ်ရေထဲမှာငါးလေးတွေကူးနေတယ်ကြောက်တုံးကြောက်ဆောင်တွေပေါ်မှာရေညှိတွေကပ်ပြီးပေါက်နေတယ်စိမ့်နေတယ်ရေစက်နားမှာမြက်ပင်ရှိရှိတွေပိန်းပင်တွေပေါက်နေတယ်အပင်မျိုးမျိုးပေါက်နေတယ်အေးချမ်းနေတယ်ဆက်ပြီးတော့သွားတော့မယ်ဟ
ဟိုဘက်ကန်းကိုတွားတော်မယ်တလှမ်းချင်းဖြည်းဖြည်းလျှောက်သွားတယ်ဟိုဘက်ကန်းကိုရောက်ပြီလမ်းလေးဟာပြေးပြေးလေးတောင်ကုန်းလေးဟာလည်းပြေးပြေးလေးမြက်ခင်းလေးကစိမ့်ဆူနေတယ်တစ်ပင်လေးတွေပန်းပင်လေးတွေကလည်းစိမ့်ဆူလန်းဆန်းနေတယ်လမ်းဘေးမှာတစ်ပင်တွေစီတန်းပြီးတော့ပေါက်နေတယ်ဖြည်းဖြည်းချင်းလှမ်းပြီးတော့တောင်ကုန်းပေါ်တက်သွားတယ်တလှမ်းတက်လိုက်တိုင်းစိတ်ထဲမှာကြီးလာတယ်ရှင်းလာတယ်နောက်တလှမ်းနောက်တလှမ်းဖြည်းဖြည်းချင်းတက်သွားတယ်အပေါ်ကိုရောက်လေလေကောင်းထဲမှာရှင်းသွားလေလေပဲရင်ထဲမှာပေါ့သွားလေလေအေးချမ်းသွားလေလေတောင်ထိပ်နာရောက်တော့မယ်မှန်ဆွဦးကိုမြင်နေရပြီတဖြည်းဖြည်းလေကားနာရောက်ပြီလေကား3ထိပ်ရှိတယ်တက်မယ်အန်းတက်လိုက်ပြီတစ်ထစ်နောက်တစ်ထစ်တက်လိုက်ပြီနောက်တစ်ထစ်တက်လိုက်တော့ဘောကိုရောက်ပြီတွန်းဖွင့်ရတဲ့မှန်တကားရှိတယ်အသားလေးတွန်းလိုက်တယ်မှန်တကားလေးဟာအသားမမီပဲပွင့်သွားတယ်အထဲကိုလှမ်းဝင်လိုက်တယ်အထဲမှာငင်းငင်းချမ်းချမ်းတိတ်တိတ်ဆိတ်ဆိတ်တရားထိုင်နေကြတဲ့မိတ်ဆွေတချို့ကိုတွေ့တယ်နောက်ကလိုက်လာတဲ့မိတ်ဆွေကလည်းအပေါ်ကိုရောက်လာပြီအထဲကိုဝင်လာပြီတကားကိုပိတ်လိုက်ပြီထိုင်လို့ကောင်းတဲ့အခင်းတွေခင်းထားတယ်ကိုကြိုက်တဲ့နေရာမှာပြေးပြေးတတိလေးနဲ့ထိုင်လိုက်တယ်ဒီထဲမှာတိတ်နေတယ်ငြိမ်းချမ်းနေတယ်လင်းနေတယ်ဘာနှောက်ယှက်မှမရှိဘူးပူလည်းမပူအေးလည်းမအေးဘူးအရာရာတိုင်းဟာအနေတော်ပဲတက်တဲ့တကားလေးထိုင်နေတယ်အသက်မှန်မှန်ရှူနေတယ်စိတ်ကိုနဖူးနေရာကိုပို့ပြီးထားပါနဖူးမှာနည်းနည်းလေးတင်းကလေးလိုခံစားရတယ်အဲ့ဒါကိုသိနေတယ်သိလိုက်တာနဲ့သူ့အလိုလိုပဲရော့သွားတယ်ရော့သွားနေတာကိုသိနေတယ်ရော့သွားနေပြီရော့သွားတာနေလို့သိကောင်းတယ်မျက်ခုံးတစ်ခုကြားနေရမှာစိတ်ကိုပို့ထားလိုက်မယ်နည်းနည်းလေးတင်းတယ်လို့ခံစားရတယ်တင်းနေတာတိတ်နေတယ်သူဟာသူတဖြည်းဖြည်းရော့သွားနေပြီရော့သွားပြီညာဘက်မျက်လုံးကို
အာယုံပြုထားမယ်မျက်ခွန်ဟာယော့နေတယ်နေသားသလိုနေတယ်နှိပ်ထားဖို့လည်းမကြိုးစားဘူးဖွင့်ထားဖို့လည်းမကြိုးစားဘူးဘာမှမကြိုးစားဘူးညာဘက်မျက်လုံးအတွင်းထဲကိုအာယုံပြုကြည့်မယ်နည်းနည်းလေးတင်းနေတာကိုသိတယ်ညောင်းနေတာကိုသိတယ်သိလိုက်တာနဲ့မျက်လုံးတွေဟာယော့သွားတယ်ယော့သွားနေတယ်ယော့သွားပြီဘယ်ဘက်မျက်လုံးကိုပြောင်းပြီးတော့အာယုံပြုမယ်မျက်ခွန်ဟာယော့နေတယ်တဖြည်းဖြည်းပိုးပြီးတော့ယော့သွားနေပြီယော့သွားနေတာကိုသိနေတယ်ယော့သွားတာနေလို့သိကောင်းတယ်မျက်လုံးကိုအာရုံပြုမယ်မျက်လုံးထဲမှာနည်းနည်းတင်းနေတာသိတယ်တဖြည်းဖြည်းယော့သွားနေပြီမျက်လုံးယော့နေတာသိတယ်ယော့နေတာနေလို့သိကောင်းတယ်မျက်လုံးနှစ်ဖက်စလုံးကိုအာရုံပြုထားမယ်နှစ်ဖက်စလုံးယော့နေတယ်ညာဘက်ပါးကိုအာရုံပြုမယ်ပါးမှာတင်းနေတာညောင်းနေတာသိနေတယ်တဖြည်းဖြည်းယော့သွားနေတယ်ယော့သွားပြီညာဘက်မေးယုတ်ကချွတ်သားကိုအာရုံပြုမယ်ယော့သွားတာသိတယ်သွားခြင်းမထိတော့ဘူးတဖြည်းဖြည်းပိုးပြီးတော့ယော့သွားနေတယ်ယော့သွားပြီဘယ်ဘက်ပါးကိုအာရုံပြုမယ်ပါးမှာတင်းနေတာညောင်းနေတာသိနေတယ်တဖြည်းဖြည်းယော့သွားနေတယ်ယော့သွားပြီဘယ်ဘက်မေးယူချက်သားတွေကိုအာရုံပြုမယ်ယော့သွားနေတာသိနေတယ်တဖြည်းဖြည်းပိုးပြီးတော့ယော့သွားနေတယ်ယော့သွားပြီယော့သွားတာဒီလိုကောင်းတယ်အပေါ်နှုတ်ခမ်းအောက်နှုတ်ခမ်းနှစ်ခုလုံးကိုအာရုံပြုမယ်နှုတ်ခမ်းတစ်ဝိုက်ကကြွက်သားတွေကိုလျှော့ချလိုက်မယ်နှုတ်ခမ်းကိုပြော့ပြော့လေးယော့ယော့လေးထားမယ်တင်းမထားဘူးယော့သွားနေတယ်ယော့သွားပြီယော့နေတဲ့ခံစားမှုကိုသိနေတယ်ရှားကိုအာရုံပြုမယ်ရှားကိုတွားကိုလည်းထိမထားဘူးအာကောင်ကိုလည်းထိမထားဘူးချွဲချလိုက်မယ်ဘာနဲ့မှမထိပဲနဲ့လေကြောင်းဘက်ကိုယော့ယော့လေးလျှောသွားပြီဘာနဲ့မှမထိပဲနေတာ
ရောနေတာနေလို့ကောင်းတယ်ရောနေတဲ့ခံစားမှုကိုသိနေတယ်နေလို့ကောင်းနေတဲ့ခံစားမှုကိုသိနေတယ်လေကြောင်းနေရာကိုအာရုံပြုမယ်နည်းနည်းလေးတင်းနေတာကိုသိတယ်သိရင်ရော့သွားနေတယ်ရော့သွားနေတယ်ရော့သွားနေတာသိနေတယ်ရော့သွားနေတာနေလို့ကောင်းတယ်ရော့သွားပြီရှားလေကြောင်းရော့သွားပြီမျက်နှာတစ်ခုလုံးကိုခြုံပြီးသိနေမယ်မျက်နှာတစ်ခုလုံးရော့နေတယ်နူးညံ့နေတယ်ကလေးငယ်လေးအိပ်ပျော်နေတဲ့အခါမှာနူးညံ့နေတဲ့ငြိမ်းချမ်းနေတဲ့မျက်နှာလိုပဲမျက်နှာတစ်ခုလုံးနူးညံ့နေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတယ်ကိုယ်ကိုအာရုံပြုမယ်ကိုယ်မှာတင်းနေတာကိုသိနေတယ်အနေထားပြင်ကြည့်မယ်အသက်တာဆုံးအနေထားမှာထားမယ်တင်းနေတာတွေရော့ကျသွားနေပြီသိနေတာနဲ့တင်းနေတာတွေရော့သွားနေတယ်ရော့သွားပြီခေါင်းထဲကိုအာရုံပြုမယ်နောက်စီနေရာကနေခေါင်းထဲထိအောင်အာရုံပြုမယ်တွေးလိုက်တာနဲ့ခေါင်းထဲမှာရော့သွားနေတယ်ရော့သွားနေတယ်ခေါင်းတစ်ခုလုံးဘုံနှုတ်တစ်ခုလုံးရော့သွားနေတယ်ပေါ်နေတယ်ရှင်းနေတယ်ကြီးနေတယ်လင်းနေတယ်ငြိမ်းချမ်းနေတယ်မျက်နှာရှားလေကြောင်းကိုယ်ခေါင်းဘုံနှောက်အားလုံးရော့နေတယ်အားလုံးရှင်းနေတယ်ပေါ်နေတယ်ကြီးနေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတာကိုသိတယ်ငြိမ်းချမ်းနေတာကိုခံစားနေတယ်ငြိမ်းချမ်းတဲ့ခံစားမှုကိုသိတယ်ငြိမ်းချမ်းတယ်ငြိမ်းချမ်းတယ်ညာဘက်ပခုံးကိုအာရုံပြုမယ်သိလိုက်တာနဲ့ငကိုကနည်းနည်းတင်းနေတာရော့ကျသွားတယ်ပြော့သွားတယ်ရော့သွားတာသိနေတယ်ရော့သွားပြီဘယ်ဘက်ပခုံးကိုပြောင်းပြီးတော့အာရုံပြုမယ်ပခုံးချက်သားကိုအာရုံပြုလိုက်တာနဲ့ချက်ချင်းရော့ကျသွားနေတယ်နေလို့သက်သာသွားတယ်ရော့သွားပြီရော့သွားပြီ
ပခုံးချွတ်သားနှစ်ဖက်စလုံးယောနေတယ်ယောနေတာကိုသိတယ်ယောနေတဲ့ခံစားမှုကိုသိတယ်ယောနေတယ်ညာဘက်လက်မောင်းကိုပြောင်းပြီးတော့အာရုံပြုမယ်စိတ်ကိုလက်မောင်းထဲလောင်းထဲလိုက်တယ်လို့လက်မောင်းရင်းကနေတဖြည်းဖြည်းလောင်းထဲလိုက်တယ်လို့ရှောပြီးတော့ဆင်းသွားမယ်လက်မောင်းဟာပြော့လာတယ်ယော့လာတယ်ပေါ်လာတယ်သိနေတယ်လက်မောင်းတစ်ခုလုံးယော့နေပြီတဖြည်းဖြည်းတထောင်စိတ်ရောက်ပြီတထောင်စိတ်ကနေလက်ဖြံထဲကိုစိတ်ကိုလောင်းထဲလိုက်တယ်လို့ရှောချလိုက်မယ်လက်ပြန်တစ်ခုလုံးယော့သွားတယ်ပေါ်သွားတယ်ရှင်းသွားတယ်ယော့သွားပြီတဖြည်းဖြည်းလက်ဖွားဘက်ကိုရွှေ့မယ်စိတ်ကိုလက်ဖွားတဲ့ကိုဖြည့်ထားလိုက်တယ်တဖြည်းဖြည်းလက်တစ်ခုလုံးစိတ်အပြည့်ရောက်နေတယ်လက်ချောင်းလေးတွေယော့နေတယ်ပေါ့နေတယ်နူးညံ့နေတယ်နေလို့တက်တာတယ်ငြိမ်းချမ်းတယ်ငြိမ်းချမ်းတယ်ဘယ်ဘက်လက်မောင်းကိုပြောင်းမယ်ဘယ်ဘက်လက်မောင်းအရင်းကနေအောက်ဘက်ကိုလက်မောင်းထဲကိုလောင်းထည့်လိုက်တယ်လို့စိတ်ကိုထည့်လိုက်မယ်လက်မောင်းတစ်ခုလုံးကိုသိနေတယ်ယော့သွားနေပြီနူးညံ့နေတယ်ပြော့နေတယ်တဖြည်းဖြည်းတထောင်စိတ်နာရောက်သွားပြီတထောင်စိတ်ကနေလက်ဖြံဘက်ကိုရွှေ့မယ်စိတ်ကိုလက်ဖြံထဲကိုဖြည့်ထည့်လိုက်မယ်လက်ဖြံမှာရှိတဲ့ကြွက်သားတွေအားလုံးယော့သွားပြီပေါ်သွားပြီရှင်းသွားပြီဘယ်ဘက်လက်ဖွားတွေကိုစိတ်ကိုဖြည့်လိုက်မယ်လက်ဖွားထဲရောက်သွားပြီလက်ချောင်းလေးတွေထဲရောက်သွားပြီလက်ဖွားတစ်ခုလုံးယော့နေပြီလက်ချောင်းလေးတွေအားလုံးယော့နေပြီနူးညံ့နေတယ်ပေါ့နေတယ်မျက်နှာလေကြောင်းဂုတ်ကောင်းကိုယ်နှောက်ပခုံးနှစ်ဖက်စလုံးလက်နှစ်ဖက်စလုံးအားလုံးယော့နေပြီပေါ့နေပြီရှင်းနေပြီပြော့ပြောင်းနေတယ်ကြည်နေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတာကိုခံစားရတယ်ရင်ဘတ်ကိုအာရုံပြုမယ်
ရင်ပတ်တစ်ခုလုံးကိုအာရုံပြုလိုက်မယ်အာရုံပြုလိုက်တာနဲ့ရောလာတယ်ရှင်းလာတယ်ပေါ်လာတယ်ငြိမ်းချမ်းလာတယ်အသက်မှန်မှန်ရှုနေတယ်သူဟာသူရှုနေတယ်ဘာမှလုပ်နေဖို့မလိုဘူးရင်ထဲမှာငြိမ်းချမ်းနေတယ်အေးချမ်းနေတယ်ရှင်းနေတယ်ကြည်လင်နေတယ်ငြိမ်းချမ်းနေတာကိုခံစားရတယ်ငြိမ်းချမ်းနေတယ်သိနေတယ်ငြိမ်းချမ်းနေတယ်ဗိုက်ထဲကိုအာရုံပြုမယ်အာရုံပြုလိုက်တာနဲ့ရော့သွားတယ်ပြော့သွားတယ်ရှင်းသွားတယ်နေလို့တတ်တာလေနေလို့ကောင်းတယ်တဖြည်းဖြည်းနဲ့ပိုးပြီးတော့ညော့သွားပြီရင်ထဲမှာဗိုက်ထဲမှာညော့နေတယ်ရှင်းနေတယ်ကြောပြင်ကိုအာရုံပြုမယ်ဘုတ်ကနေလျှောပြီးတော့စိတ်ကိုရွှေ့သွားမယ်ကြောတစ်ခုလုံးယော့လာတယ်တဖြည်းဖြည်းခါဘက်ကိုသွားမယ်ခါကနေတင်မထိအောင်လျှောချသွားမယ်ယော့သွားနေတယ်ခေါင်းကနေတင်ပါအထိယော့သွားပြီမျက်နှာယော့နေတယ်လက်နှစ်ဖက်လုံးယော့နေတယ်ရင်ထဲမှာယော့နေတယ်မျက်နှာငြိမ်းချမ်းနေတယ်ကြည်နေတယ်မျက်နှာရှင်းနေတယ်လင်းနေတယ်မျက်နှာနူးညံ့နေတယ်စိတ်ထဲမှာလည်းငြိမ်းချမ်းနေတယ်ရှင်းနေတယ်လင်းနေတယ်ကြည်နေတယ်ပေါ်ပါနေတယ်ခေါင်းတစ်ခုလုံးရှင်းနေတယ်လင်းနေတယ်ကြည်နေတယ်ပေါ်နေတယ်ညာဘက်ခြေထောက်ကိုအာရုံပြုမယ်ပေါင်ရင်းကနေစိတ်ကိုလောင်းထည့်လိုက်တယ်လို့အာရုံပြုမယ်အာရုံပြုလိုက်တာနဲ့ယော့သွားတယ်ပေါ်သွားတယ်ပြော့သွားတယ်ကြွက်သားတွေယော့နေပြီယော့နေတာကိုသိတယ်ယော့နေတာနေလို့ကောင်းတယ်တဖြည်းဖြည်းစိတ်ကိုရွှေ့သွားမယ်ဒူးကိုရောက်ပြီဒူးကနေခြေတစ်လုံးထဲကိုအာရုံပြုမယ်အာရုံပြုလိုက်တာနဲ့ခြေတစ်လုံးကြက်သားတွေယော့သွားနေတယ်ယော့သွားတယ်ယော့နေတာတည်တယ်
ရော့နေတာကိုခံစားရတယ်ခြေတစ်လုံးကနေခြေဘဝဘက်ကိုရွှေ့မယ်ခြေဘဝထဲကိုအာရုံပြုမယ်ခြေဘဝတစ်ခုလုံးခြေချောင်းလေးတွေထိအောင်စိတ်ကိုအပြည့်ထည့်ထားမယ်သိနေတယ်ရောနေတယ်ပြောနေတယ်ပေါ်နေတယ်ဘယ်ဘက်ချက်တော့ကိုအာရုံပြုမယ်အောင်ရင်းကနေစိတ်ကိုလမ်းထည့်လိုက်တယ်လို့အာရုံပြုမယ်အာရုံပြုလိုက်တာနဲ့ရော့သွားတယ်ပေါ်သွားတယ်ပြောသွားတယ်ဖြစ်သားတွေရော့နေပြီရော့နေတာသိတယ်ရော့နေတာနေလို့ကောင်းတယ်တဖြည်းဖြည်းစိတ်ကိုရှုသွားမယ်ဒုကိုရောက်ပြီဒုကနေခြေတစ်လုံးထဲကိုအာရုံပြုမယ်အာရုံပြုလိုက်တာနဲ့ခြေတစ်လုံးကြွက်သားတွေကြော့သွားတယ်ပြော့သွားတယ်ရော့နေတာသိတယ်ရော့နေတာကိုခံစားရတယ်ခြေတစ်လုံးကနေခြေဘဝဘက်ကိုရွှေ့မယ်ခြေဘဝထဲကိုအာရုံပြုမယ်ခြေဘဝတစ်ခုလုံးခြေချောင်းလေးတွေထိအောင်စိတ်ကိုအပြည့်ထည့်ထားမယ်သိနေတယ်ရော့နေတယ်ပြောနေတယ်ပေါ်နေတယ်ခန္ဓာကိုယ်တစ်ခုလုံးကိုခြုံပြီးတော့အာရုံပြုမယ်နေတဲ့နေရာကနေတစ်ခုလုံးကိုစိတ်နဲ့ပြည့်သွားအောင်လောင်းထည့်လိုက်တယ်လို့အာရုံပြုမယ်ခေါင်းတစ်ခုလုံးစိတ်နဲ့ပြည့်သွားပြီခေါင်းထဲမှာကြီးနေတယ်လင်းနေတယ်ရှင်းနေတယ်ပေါ်နေတယ်ရော့နေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတာကိုသိတယ်တကူလုံးစိတ်နဲ့ပြည့်သွားပြီတကူလုံးရော့နေတယ်ပေါ်နေတယ်ကြီးနေတယ်နူးညံ့နေတယ်ငြိမ်းချမ်းနေတယ်ရင်ထဲမှာရော့နေတယ်ပေါ်နေတယ်ငြိမ်းချမ်းနေတယ်ခန္ဓာကိုယ်ငြိမ်းချမ်းနေတာအားလုံးငြိမ်းချမ်းနေတာကိုခံစားရတယ်အားလုံးရော့နေတယ်ငြိမ်းချမ်းနေတယ်စိတ်မှာပူပြီးငြိမ်းချမ်းလာတယ်ပူပြီးတော့ရော့နေတယ်ခန္ဓာကိုယ်တစ်ခုလုံးပေါ်ပြီးတော့ကြောက်တယ်လို့ဖြစ်နေတယ်ရှင်းနေတယ်ဘာမှမရှိတယ်လို့ဖြစ်နေတယ်စိတ်ထဲမှာငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတာကိုခံစားရတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းတာပဲရှိတော့တယ်
ငြိမ်းချမ်းတာပဲရှိတော့တယ်တခြားဘာမှမရှိတော့ဘူးအားလုံးငြိမ်းချမ်းနေတယ်ငြိမ်းချမ်းမှုထဲမှာရောက်နေတယ်ကိုယ့်အကိုတော်ခြင်းတဲ့ချိန်မှာငြိမ်းချမ်းနေတဲ့စိတ်နဲ့ဖြည်းဖြည်းမျက်လုံးကိုဖွင့်ကြည့်ပါကိုရောက်နေတဲ့နေရာကိုမြင်ရမယ်စိတ်ထဲမှာငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတာကိုခံစားရတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းတာပဲရှိတော့တယ်ငြိမ်းချမ်းတာပဲရှိတော့တယ်ငါစိတ်ချမ်းသာတယ်လို့အားလုံးစိတ်ချမ်းသာကြပါစေငါအတွက်လည်းကျိုးရှိတာအများအတွက်လည်းကျိုးရှိတာကိုလုပ်မယ်ငါတယောက်တည်းအကျိုးရှိပြီးတော့အများအကျိုးထိခိုက်တာကိုမလုပ်ဘူးရိုးရိုးသားသားမမှန်ကန်ကန်ကြိုးကြိုးစားစားလုပ်မယ်မရိုးသားတာမမှန်ကန်တာကိုမလုပ်ဘူးဘယ်လောက်ပဲအခက်အခဲတွေရှိရှိအမှန်ကန်ဆုံးအကောင်းဆုံးအယိုးသားဆုံးနည်းလမ်းကိုရအောင်ရှာပြီးတော့အခက်အခဲတွေကိုဖြေရှင်းသွားမယ်ငြိမ်းချမ်းနေတာသဘာဝပါငြိမ်းချမ်းတဲ့စိတ်ဟာလွတ်လပ်တဲ့စိတ်ဖြစ်တယ်ငြိမ်းချမ်းတဲ့စိတ်ဟာအမှန်ကိုလူလားတဲ့စိတ်ဖြစ်တယ်ငြိမ်းချမ်းတဲ့စိတ်ဟာတကူကောင်းမဆန်ဘူးငြိမ်းချမ်းတဲ့စိတ်ဟာတန်ဖိုးအရှိဆုံးအရာဖြစ်တယ်ငြိမ်းချမ်းမှုမရှိရင်ပစ္စည်းဥစ္စာယာတုအာနာဘယ်လောက်ပဲရှိရှိဘဝဟာတိတ်ပင်မရှိနိုင်ဘူးငြိမ်းချမ်းတဲ့သူဟာကိုယ့်ကိုယ်ကိုယုံကြည်မှုရှိတယ်ငြိမ်းချမ်းတဲ့သူဟာမြင့်မြတ်တဲ့သူဖြစ်တယ်မြင့်မြတ်တဲ့သူဟာသဘောထားကြီးတဲ့သူဖြစ်တယ်သဘောထားကြီးတဲ့သူဟာမြတ်တတ်တဲ့သူဖြစ်တယ်သဘောထားကြီးတဲ့သူဟာခွင့်လွှတ်တတ်တဲ့သူဖြစ်တယ်ငြိမ်းချမ်းတဲ့သူဟာမိတ်ဆွေကောင်းဖြစ်တယ်ငြိမ်းချမ်းတဲ့သူဟာမိမိကိုယ်ကိုလေးစားတဲ့သူဖြစ်တယ်မိမိကိုယ်ကိုလေးစားတဲ့သူဟာသူတစ်ပါးကိုလည်းလေးစားတဲ့သူဖြစ်တယ်ငြိမ်းချမ်းတဲ့စိတ်ဟာအမှန်ကိုလူလားတဲ့စိတ်ဖြစ်တယ်ငြိမ်းချမ်းနေတဲ့သူဟာအောင်မြင်နေတဲ့သူဖြစ်တယ်ငြိမ်းချမ်းနေတဲ့စိတ်ဟာကျဉ်းနေတဲ့စိတ်ဖြစ်တယ်ငြိမ်းချမ်းနေတဲ့စိတ်မှာစာနာမှုရှိတယ်ငြိမ်းချမ်းနေတဲ့စိတ်မှာဂုဏ်သိက္ခာရှိတယ်ငြိမ်းချမ်းနေတဲ့စိတ်မှာတတ္တိတွေဉာဏ်တွေပြည့်နေတယ်စိတ်ရဲ့ငြိမ်းချမ်းမှုဟာအပျော်ပါးထက်ပိုပြီးကျဉ်းစရာကောင်းတယ်မိမိစိတ်ကိုပြန်ကြည့်ပါငြိမ်းချမ်းနေပါလေမြင့်မြတ်နေပါလေကောင်းတဲ့နည်းမှန်ကန်တဲ့နည်းနဲ့အောင်မြင်တဲ့သူကြီးပွားတဲ့သူဖြစ်ရမယ်ငါမှာအရေးချင်းကောင်းတွေအများကြီးရှိတယ်နေ့စဉ်ကြိုးစားသွားမယ်ငါဟာငါအကျိုးကိုရောအများအကျိုးကိုပါအများကြီးဆောင်ရွက်နေတဲ့သူဖြစ်တယ်ငါဟာတနေ့တစ်နေ့စိတ်ဓာတ်ရောအသိဉာဏ်ရောလို့ရကံရောတိုးတက်နေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတယ်ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေ
အားလုံးငြိမ်းချမ်းကြပါစေအားလုံးငြိမ်းချမ်းကြပါစေ